အရကတတော်အေအေရဲ့အရာရှိလေးချင်းရေးတင်တဲ့အမတ်စဉ်3တင်တဲ့စင်ပွဲအခမ်းအနားကိုမေလ20ရက်နေ့မှာကျင်းပ PC ခဲ့တယ်လို့အေအေကမေလ23ရက်နေ့မှာထုတ်ပြန်ထားပါတယ်ရခိုင်မြေမှာပထမဆုံးအကြံပြုလုပ်တဲ့အရာရှိတင်တန်းအမတ်စင်တုံးကိုတင်တန်းသူတင်တန်းသား326ယောက်တက်ရောက်ခဲ့ပြီးတင်တန်းကာလတစ်နှစ်နဲ့9လနီးပါးကြာမြင့်ခဲ့တယ်လို့အေအေကဆိုပါတယ်။အေအေရဲ့အရာရှိလေ့ကျင့်ရေးတင်တန်းအမတ်စင်တင်တဲ့နှစ်ကိုကချင်ပြည်မှာဖွင့်လှစ်ခဲ့ပြီးအခုအမတ်စင်3တင်တန်းမှာရခိုင်မြေမှာပထမဆုံးအကြံဖွင့်လှစ်တဲ့တင်တန်းဖြစ်ပါတယ်။အရခတ်တော်ကိုဥဆောင်နိုင်တဲ့လက်ယုံရည်နှလုံးရည်နဲ့ပြေးွားတဲ့စစ်တားတွေနဲ့စစ်ဖက်ဆိုင်ရာခေါင်းဆောင်တွေပေါ်ထွက်လာဖို့နိုင်ငံရေးရည်မှန်ချက်တွေနဲ့အေအေစစ်ယုံချုပ်ကတင်တန်းပို့ချခဲ့တာဖြစ်ပါတယ်။အရာရှိတင်တန်းအမတ်စင်၄နဲ့အခြေခံစစ်ပညာတင်တန်းတွေကိုလည်းထပ်မံဖွင့်လှစ်သွားဖို့ရာထားပြီးရခိုင်ပြည်သူတွေကိုအတိပေးသွားမယ်လို့အေအေကဆိုပါတယ်။